Oprah Winfrey ဟာ1994ခုနှစ်တုန်းကလူဖြူ6ဦးရဲ့အဓမ္မပြုကျင့်မှုကိုခံခဲ့ရပြီးနောက်တနိုင်ငံလုံးကအယုံဆက်ခဲ့တဲ့လူမဲ့အမျိုးသမီးအလာမားရဲ့အုတ်ဂူစီကိုတွားရောက်ခဲ့တယ်လို့မကြာသေးခင်ကကျင်းပခဲ့တဲ့ရှုကဘာလုံးစုပေးပွဲမှာဒီဆက်လန့်အကြောင်းကိုမိမောင်းထိုးပြောဆိုခဲ့ပါတယ်။ Winfrey က60 minutes ရုပ်တံရဲ့တာဝန်ပေးချက်ဟာ Resitera မတရားမှုတွေကိုကြမ်းကြမ်းခံရင်ဆိုင်ခဲ့ပြီးမကြာသေးခင်ကတေဆုံးခဲ့တဲ့ဒုမနေထိုင်ရာ SP မြို့မှာဆုံးတက်ခဲ့ကြောင်းInstagram မှာရေးသားခဲ့ပါတယ်60 minutes ကျမပြောခဲ့တဲ့ဇာတ်ကားမှာ virus တွေပါလာပြီးဒါကိုလုခဲ့တဲ့သူတွေပေါ်တက်ရောက်စေခဲ့တယ်ဆိုတာဘယ်သူသိပါသလဲဒါဟာသူ့ရဲ့ဇာတ်ကြောင်းလို့ကျမထင်ပါတယ်နောက်ပြီးနာမည်မဖော်ထုတ်ပြောခွင့်မရခဲ့တဲ့အမျိုးသမီးပေါင်းများစွာရဲ့ဇလန်းတွေကိုအမှန်တမ်းချိတ်ဆက်မိနိုင်တယ်လို့ကဘာအနက်ပဲ့တင်ရိုက်ခတ်ပြီးလူတွေအားလုံးကိုသိလာစီမှာပါထေလာဟာဒီမှာ24နှစ်တပြည့်အရွယ်မှာ SP Chess ကနေသူ့အိမ်ကိုလမ်းလျှောက်ပြန်နေချိန်မှာပြန်ပြီးဆွဲခံရပြီးအထမကျင့်ခံခဲ့ရတာဖြစ်ပါတယ်။ဒီမှုနဲ့ပတ်သက်လို့ NACCP အဖွဲ့ဟာရိုဆာဖတ်ကိုစုံစမ်းစစ်ဆေးဖို့တာဝန်ပေးခဲ့ပြီးဒီမှာဟာထေလာကိုဖေးမဖို့အတွက်အမှန်တရားကိုရှောက်ပြီးခဲ့တာပါ။ဒီပြမှုကိုကျွလွန်ခဲ့တယ်လို့ဝန်ခံခဲ့တဲ့လူဖြူအမျိုးသား2ဦးကိုဂျူရီခုံရုံးအမျိုးသားကြီးတွေကဆွဲချက်တင်ဖို့ညှဉ်းဆန်ခဲ့ကြပါတယ်။ထေလာဟာဒူမရဲ့68နှစ်မြောက်မွေးနေ့မတိုင်ခင်ဒီဇင်ဘာလမှာဆုံးပါးကွယ်လွန်သွားခဲ့ရပါတယ်